Bamura ma chimbare rugby bolong chai mwe ma chao toare Pennsylvania College chong na gu bidain chun ti ta ma pin pin tan tan sha phwe pi de nao te song ni la gu tin la ni ga sha phwe twi shi ke ba de atat 19 ni ywe Max Dombrowski ye along gu tu naw song lan shao khe da gu CCTV ma twi khe ya de pan chan de ga colony kit khan dat na ma twi khe da phit de lu Bamura ye tat phwe ga tadin sa shin lin pwe ma pyo khe ba de ba chang te song ya de so da ma thauk pyan mi me Mugin Pinya Shinigaro, along to Shia Niago Sisi Kebi, along with Quesay Sisibu, Losan Yelu, Mugin Yia Minji James who work up your body. It is with sadness that Bermuda Police Service can now confirm the death of 19-year-old Mark Dombrowski of Pennsylvania, United States of America. Bermuda Police Service extends our heartfelt condolences to his family and friends and to the community. ကျွန်တော်တို့လည်းစိတ်မကောင်းမိပါဘူးရဲတပ်ဖွဲ့အနေနဲ့အသက်19နှစ်အရွယ်အမေရိကန်ပြည်ထောင်စုပန်ဆန်ဗီးနီးယားကမက်စ်ဒွန်ဘရော့စကီတည်ဆုံးသွားပြီဆိုတာကိုတည်ပြနိုင်ပါပြီကျွန်တော်တို့ရဲတပ်အနေနဲ့လည်းသူ့ရဲ့မိသားစုသူ့တငယ်ချင်းတွေနေတူထပ်တူထပ်မြဝမ်းနည်းပူဆွေးရပါတယ်သူ့လောင်းကိုတီးဖို့ချက်ကမေရီဗစ်တိုးရီးယားလန်နဲ့ရဲတပ်ရုပ်တရှိတဲ့ခံတဲ့ကျုံးသားမှာတွေ့
Dombrowski. And we're asking you again to make contact with Acting Inspector Karima Flood by phone on 717-2089 or by her email kflood@bps.bm. My name's Lisa. Dombrowski ha. Philadelphia ကစိန့်ဂျိုဆက်တက္ကသိုလ်ရဲ့ရက်ဂဘီဘောလုံးအသင်းကအဖွဲ့ဝင်ဖြစ်ပြီးပြိုင်ပွဲဝင်ဖို့ဘာမီရာကိုလာခဲ့တာပါ။တင်းငွေနေ့အစောပိုင်းကသူပျောက်ကွယ်သွားခဲ့တာဖြစ်ပြီးရုပ်သံမှတ်တမ်းမှာတော့သူ့တငယ်ချင်းတွေနဲ့အတူဆူဝေးနေတဲ့ဘားတစ်ခုကနေထွက်လာပြီးသူ့ဖုန်းကိုကြည့်နေခဲ့တယ်လို့သူတယောက်တည်းလမ်းလျှောက်နေခဲ့တာပါ။ We dearly love our son. We cherish our son. My other sons, my husband.ကျမတို့ချစ်ရတဲ့သားလေးပါရင်ဝယ်ပိုက်ချစ်မြတ်လို့ရသူလေးပါတခြားသားသမီးတွေကျမမျိုးသားကျမတို့အားလုံးသူ့ကိုအရင်ချစ်ကြတာပါသူ့ကိုပြန်လို့ချင်ပါတယ်ဗာမျူဒါဒေတာခံတွေကိုလည်းကျေးဇူးတင်ပါတယ်ဒီခက်ခဲတဲ့အရာကနေကြော်လွားနိုင်ဖို့တဦးနဲ့တဦးပွေဖက်ပြီးနှိမ့်သိကြပါတယ်သူတို့အကူအညီတွေပေးကြပါတယ်သူတို့ကကျမတို့နဲ့အတူရှိနေပါတယ်ဒေတာခံတွေရဲတွေစီပွားရေးလုပ်ငန်းရှင်တွေအချိန်ဆနေလောက်စောင့်ကြည့်ကင်မရာတွေမှာရှာဖွေခဲ့ကြပြီးကျမတို့သားကိုကူညီရှာဖွေပေးကြပါရစေ။ကျမတို့ချစ်ရတဲ့သားလေးကိုပြန်ခေါ်ချင်မိပါရစေ။ Are helping us trying to find our son. We dearly want us him back. To complete. ရုခဥယင်လို့တီးကြတဲ့တသားရီနဲ့ဆောက်လုပ်ထားတဲ့ခံတက်ချီမှာသူ့အလောင်းကိုတွေ့ခဲ့တာဖြစ်ပြီးဒီနေရာဟာပြိုင်ပွဲအတွက်အသင်းကစားရနေရာနဲ့လည်းနှီးပါရစေ။ And internationally.